ဝေကြီးမှာတကယ်ထိန်းချုပ်ခြင်းဝေကြီးနေပဲကျွဲဝခြင်းနေပဲကိုထိန်းချုပ်ခြင်းဝေကြီးမှာစိတ်ချရတဲ့သူလို့ပါဝေကြီးမှာစိတ်ချရတော့သူ financial integrity financial မှာစိတ်ချရတဲ့သူဖြောက်မှတ်တဲ့သူရိုးသားတဲ့သူလို့အဲ့လိုဖျားငွေကြီးတွေအပ်ယောသက်ကပေါ်တိပါအိမ်မှာငွေကြီးတွေကိုခြိုင်နေချက်ပတ်စံပြောက်တဲ့တည်းမထွက်စီးပွားကျသွားတဲ့တည်းမထွက်အဲ့အဖွဲတဲ့တင်ဝင်လာတော့မှဘန်ခရက်ကောက်ဖြစ်တယ်ဆိုရင်ဒီနေ့သတိထားတင်မလာခင်တော့အကောင်းကြီးဟုတ်ပါဦးကွာခက်မကောင်းလို့ပါတိုက်တိုက်ဆိုင်ဆိုင်မဟုတ်ဘူးမဖြစ်ရငါလာရင်အဲ့ကုမ္ပဏီအဲ့အဖွဲစီကဘိုးဖြစ်သွားကျွေဝမှုကဘိုးဖြစ်သွားပိုင်ဆိုင်မှုတွေက grow ဖြစ်သွားမယ် multiply ဖြစ်မှုတွေကအကုန်တက်လာမယ် hallelujah multiply ဖြစ်ရမယ် amen ယောသက် body part အနေနဲ့ချင်းငွေတကြမ်းမှမပြောက်ဘူးဖြစ်တယ်ကြောင့် body part ကိုစားတဲ့အစားအစာလွဲလို့တဲ့ကျန်တာဘာရှိမှန်းတော့မသိဘူးအဲ့ဒါစိတ်ချရလို့ဖြစ်တယ်တင့်ကိုဘုရားသခင်ငွေကြီးမှစိတ်ချရတော့သူဖြစ်စေချင်ငွေကြီးမှတင်စိတ်ချရပြီဆိုရင်တင့်လက်ထဲကိုဘုရားကျွေဝမှုတွေလို့ပြောတယ်အမေပြောငါငွေကြီးမှစိတ်ချရတယ်။ပြောငါငွေကြီးမှစိတ်ချကိုကိုဝင်ငယ်ငါငွေကြီးမှစိတ်ချရတော့သူဖြစ်တယ်။ဟာလေလုယာဟာလေလုယာအာမင်။ငွေကြီးမှဖျားစိတ်ချခြင်း။အချို့တွေကငွေကြီးစိတ်မချ။ကျွန်တော်ဖျားသခင်ရဲ့အမှုတော်ဆောင်တဲ့အခါကျွန်တော်ငွေကြီးကိုစိတ်ချအောင်တက်ရှင်။ကျွန်တော်အမှုတော်ဆောင်တဲ့အခါဆယ်ဖို့တဖို့ကျွန်တော်လာပြီးကြတယ်။ဒါမဲ့ကျွန်တော်တပြားမှမရှိဘူး။ကျွန်တော်ဖျားသခင်ရှိမှစိတ်ချခြင်း။ဆေဖို့တဖို့အတင်းတော်တယ်။အဲကြောင့်ဘုရားသခင်ကငါသားဆေဖို့တဖို့ကမင်းဟာမဟုတ်ဘူး။ဒါမင်းမယူနဲ့။အာမင်။မင်းဟာငွေကြီးမှစိတ်ချရတဲ့သူဖြစ်လာရင်မင်းနဲ့ဆိုင်တဲ့ဟာတွေကတိတ်ချပို့ပေးမယ်။မင်းနဲ့ဆိုင်တဲ့ကောင်းကြီးတွေကတိတ်ချလွှဲပေးမယ်။မင်းနာမည်နဲ့အတိအကျလာမယ်။အတိအကျမင်းထွက်ဆိုတာတိတ်ချပါမယ်။ငါသားစိတ်ချဘူး။မင်းစိတ်ချရအမေကောင်းတယ်တရားကိုနဲ့မဆိုင်တဲ့အပိုင်းကိုဘွားဝိုက်လိုက်တော့တင်နဲ့ဆိုင်တဲ့အပိုင်းနဲ့အားလုံးဖျက်ဖျက်သိမ်းပလိုက်အချို့ကအဲ့ပြဿနာရှိကိုနဲ့မဆိုင်တဲ့အပိုင်းတွေကိုမတက်မတ်မိစေအေဒင်ဥယျာဉ်ထဲမှာကိုနဲ့ဆိုင်တဲ့ဖျားသူပြင်ဆင်ထားတဲ့အသီးတွေအများကြီးပဲစားလို့ပြောတယ် तू ကလည်းတိုက်တိုက်ဆိုင်ဆိုင်ကောင်းမကောင်းတိကျွမ်းရအပင်အဲ့အတီးတော့မစားနဲ့တော့ဒါမင်းနဲ့မဆိုင်ဘူးတော့ကျန်တာအားလုံးစားလို့ရဒါမင်းတော့မဟုတ်ဘူးဒါမင်းဟာမဟုတ်ဘူးဒါပဲအဲ့ဒါပဲစားချက်ကို့အတွက်မဟုတ်ဘူးဒါဗျာကို့အတွက်ထားရတာမဟုတ်ဘူးကို့အတွက်မဟုတ်တဲ့အတီးကိုသွားစားလိုက်ကို့အတွက်ထားရတဲ့မီလီယံနဲ့ချီတဲ့ကျွေဝခြင်းတွေအကုန်လုံးကိုထားခဲ့အတီးတစ်လုံးမှတ်လိုက်ကျိုးရကိုအတွက်တိုက်ရိုက်မလာတဲ့ကောင်းကြီးမင်္ဂလာသွားမှတ်လိုက်တာကိုအတွက်ပြင်ဆင်ထားတဲ့မီလီယံဘီလီယံကိုအေဒင်ဥယျာဉ်ထဲမှာထားခဲ့အချို့တွေကအတီးပဲမြင်တယ်အေဒင်ဥယျာဉ်ကြီးကိုမမြင်ဘူးအတီးတစ်လုံးငတ်လိုက်တာဥယျာဉ်ထားခဲ့ရတယ်ဒါကြောင့်မလို့အတီးတစ်လုံးကိုမကြည့်နဲ့အေဒင်ဥယျာဉ်ကြီးဂါဒန်ကြီးတစ်ခုလုံးကြီးဖျားဂါဒန်ကြီးပေးကြဟာလေလုယာကိုးစားမဟုတ်တဲ့ဟာကိုသွားပြီးတော့အမဘုံမစင်းစားနဲ့ငွေကြီးမှသင်ရိုးသားဖြောက်မှတ်မယ်ဆိုရင်ဘုရားတင့်ကိုသိချင်တော့ငွေကြီးမှရိုးသားအောင်နဲ့ကျွန်တော်ဘာမှငွေကြီးကိုကျွန်တော်ဘုရားသခင်ကျွန်တော်နဲ့ဆိုင်ရင်ကျွန်တော်ကြင်ညာကြမလို့ပါဘူးကျွန်တော်လိုတဲ့ဟာကိုဘုရားသခင်ကတေးချလိမ့်စားနဲ့အတိကျဖို့ပြီးပါရသခင်ကြီးတော့မပြောပြ။ hallelujah ။ဘာလို့လဲဆိုတော့ဘုရားသခင်ကဘုရားသခင်ကဘုရားသခင်နိုင်ငံတော်နဲ့ဖြောင်းမှချင်းတရားရွှေဥစွာရှာလို့နောက်မှထိုးရာတို့ကို hallelujah ။ဒီရာတွေသွားရှင်းပြကြမှာ။ထိုးရာတို့ကကျွန်တော်ရှိရောက်လာ။ amen ။ကိုနဲ့မဆိုင်တဲ့ဟာကိုကျွန်တော်တို့ကမတမာတဲ့နီလန်းနေနဲ့လူလေကြတဲ့နီလန်းနေနဲ့အတင်းအဓမ္မလှုပ်ယူတဲ့အတွက်ကို့အတွက်ပြင်ဆင်ထားတဲ့ဟာတွေအကုန်လုံးကပြည့်စုံကုန်တယ်။ကို့အတွက်မဟုတ်တဲ့အသီးတစ်လုံးကိုငတ်သွားတဲ့အတွက်က
ကို့အတွက်ပြင်ဆင်နားတဲ့မီလီယံနဲ့ချီတဲ့အသီးတွေအကုန်ထားခဲ့ရ။အေဒင်ဥယင်ကြီးကိုနှုတ်ဆက်ခဲ့ရ။ဘုရားသခင်အသင်းကိုဒီနေ့မှမြင်စေခြင်းနဲ့ငါတာငါမင်းအတွက်အများကြီးပြန်လာ။ငါတာငါမင်းအတွက်ဘီလီယံနဲ့ပြန်လာပြီ။မင်းဘာကြောင့်ဒါတွေမင်းလိုက်လူနေ။ရှိုးရရဲ့အသက်တာမှာကောင်းကြီးရဖို့အတွက်လူနေတာတွေရှိတယ်။ရှင်ပြိုင်နေတာတွေရှိတယ်။တကယ်အဲ့ဒါသူ့အတွက်လို့ပြင်ဆင်တာအသင်းသွားမလူနဲ့။ကူညီပေးလိုက်။ကို့အတွက်တကားတွေပွင့်လာ။သူ့အတွက်ပြင်ဆင်ထားတာကိုသွားလူတဲ့အတွက်ကို့အတွက်ပြင်ဆင်တဲ့တကားတွေအားလုံးပိတ်ကုန်ကို့အတွက်မဟုတ်တဲ့ဟာကိုသွားလူတယ်ကို့အတွက်မဟုတ်တဲ့ဟာကိုသွားပြီးတော့လူလေကြခြင်းတဲ့အတွက်ကို့အတွက်ပြင်ဆင်တဲ့အေဒင်ဥယျာဉ်ကြီးကို lock ချပလိုက်အချို့တွေဘီလီယံနဲ့ချီတဲ့ကောင်းကြီးတွေ lock ကျနေတယ်ဒီနေ့အဖြေရရှိပါစေဒီနေ့ဘုရားခင်တင်းကိုအဖြေပေးပါစေ hallelujah shalaba handa gasaya ငါဘာလို့များဒီတာတွေမပိုင်ဆိုင်လာတာလဲ lock ကြနေဒီနေ့ဘုရားသခင် unlock လုပ်တဲ့နီးလမ်းကိုဘုရားပေးပါစေ hallelujah အချို့တော့ကြွေဝါမှုတွေဘာကြောင့်များမမြင်ရတာလဲ10နှစ်လည်းမမြင်အောင်နှစ်20လည်းမမြင်အောင် lock ကြနေတယ်ဘာကြောင့်လဲကိုယ်အတွက်မဟုတ်တာတွေကိုလိုက်ချောင်းမြောင်းနေလို့ကိုယ်အတွက်ဘုရားပြင်ဆင်တဲ့ဟာတွေကအကုန်ပိတ်ကုန်ဘုရားသခင်မပြင်ဘုရားသင်ကိုတိုက်တိုက်တဲ့တိုက်ရိုက်ပြင်ဆင်ထားတဲ့ဟာတွေကဘီလီယံနဲ့ရှိတယ်။ဘုရားပေးတာမဟုတ်ဘူးဆိုရင်ဘာဝမှမလူယူဘူး။ဟာလေလုယ။ဘာဝမှမလူယူဘူး။